ပရိသတ်ရဲ့နှလုံးသားတွေကိုတင်ပိုက်ရှုသွားခဲ့တဲ့ကေဒရာမာတွေတဲကမှာကိုရီးယားစစ်ပွဲတွေကိုခြေပြုရိုက်ကူးထားတဲ့ရုပ်ရှင်ဇာတ်လမ်းတွေအားဆိုရင်လေတရှိသူပရိသတ်တွေကိုရှားသားမျိုးစုံပေးဆွမ်းနိုင်ပြီးတော့အာရှတခွင့်ကိုပေါက်ရောက်တဲ့အသည့်အောင်မြင်ကြပါရီအဲလိုကိုရီးယားစစ်သားဘဝကိုအခြေခံထားတဲ့ရုပ်ရှင်ဇာတ်ကားတွေတဲအားစက်ကောင်မင်းသားကျော်ရီအားပရိသတ်ရဲ့အတဲ့နှလုံးကိ
အန်ဘိုဟွန်အန်ဘိုဟွန်ကတော့မင်္ဂလီပရိသတ်တွေအကြိုက်အမိုက်စားကိုလုံးကိုပေါင်းတဲ့အတူမြန်မာတဲ့အရက်ဆွဲဆောင်မှုရှိတဲ့အတန်စားတဲ့ယောက်ျားဖိတ်သားမှုတွေကိုအပြေးအဝပိုင်ဆိုင်ထားသူဖြစ်ပါတယ်။ဒါကြောင့် K Drama တွေမှာသူပါဝင်လာရင်ကိုပရိသတ်တွေကစိုက်နှက်သက်ပြီးသားပါ2022ခုနှစ်ကထွက်ရှိခဲ့တဲ့ Military Procedure Dopamin Salandre မှာအဓိကဆက်ဆောင်ဖြစ်ပါဝင်ခဲ့ပြီးတော့အဲဒီ Salandre ထဲမှာဝစ်ဆင်ခဲ့တဲ့ဆဲဝစ်ဆောင်နဲ့လည်းတော်တော်လေးကိုလိုက်ဖက်မှုရှိခဲ့ပြီးတော့အထူးသဖြင့်သူ့ရဲ့အမိုက်စားခံနာကိုအချိုးစားကြောင်းပုံမိုပြီးတော့ဆွဲဆောင်မှုရှိခဲ့ပြီးပရိသတ်တွေအချိုက်ကျွေးခဲ့ရပါတယ်ဂျန်ဒုံယွန်မင်းသားကြောင့်လေးဂျန်ဒုံယွန်ကတော့ရိုးရှင်းပြီးတော့အဖြစ်ကင်းလို့တဲ့မျက်နှာလေးကြောင့်ပရိသတ်တွေရဲ့ကြားမှာနာမည်ကြီးရေပန်းစားတဲ့အပြင်သူ့ရဲ့အဆူရှာတဲ့အကြည့်တွေကလည်းဆွေးဆောင်မှုတစ်ခုပါပဲ။အဲဒီလိုမျိုးနူးညံ့ပြီးတော့ချက်စရာကောင်းတဲ့ပုံစံလေးရနေနာမည်ကြီးကေဒရာမာတစ်ခုဖြစ်တဲ့ Search ဇလန်တွေထဲမှာဂျုံကစစ်သားတဦးနေရာကနေတရုတ်ဆောင်ခဲ့ပါတယ်။သူ့ရဲ့ပရိသတ်တွေတော်တော်လေးကိုအံ့အားသင့်စေတဲ့အထိထူးချွန်တဲ့နုပညာစွမ်းရည်တွေကိုထုတ်ပြနိုင်ခဲ့တဲ့အပြင်စီးယူနီဖောင်းနဲ့လိုက်ပတ်လွန်ပြီးတော့ယောက်ျားပိသားတဲ့ဂျန်ဒုံယွန်းကိုလည်းမိန်းကလေးပရိသတ်တွေကတော်တော်လေးကိုစိုက်နေတတ်ခဲ့ကြပါတယ်။လေးပြောင်ဟွန်လီပြောင်ဝန်းဆိုတာကတော့ K Drama လောကနဲ့တောင်ကိုရီးယားရုပ်ရှင်လောကမှာပါစံထားရတဲ့ဝိုင်းရုပ်နုပညာရှင်တစ်ယောက်ဖြစ်ပြီးတော့သူ့နာမည်တစ်ခုတည်းချောင်းနာမှာဇာတ်ကားတကအောင်မြင်သွားနိုင်ပါတယ်။သူဟာစံချိန်တွေအောင်မြင်မှုများစွာရခဲ့တဲ့အချိန်ဇာတ်လမ်းပေါင်းများစွာမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့ချီးကျူးမှုတွေနဲ့ထိုက်တန်တဲ့စွမ်းဆောင်ရည်တွေကိုအမြဲပေးစွမ်းနိုင်ခဲ့တဲ့သူပါ။ဟောလိဝုဒ်အထီးကိုအောင်မြင်မှုသိမ်းယူနိုင်တဲ့မင်းသားကြီးက TVN Drama မှာMr. Sunshine မှာပရိသတ်တွေကဆဲဝစ်ဆောင်နဲ့တရုတ်ဆောင်ထားတာကိုမြင်တွေ့ခဲ့ရပါတယ်။မင်းသားရဲ့ယောက်ျားပိသားရဲ့ရုပ်ရည်ခန္ဓာကိုယ်အသွင်ပြင်နေတဲ့ပြောင်မြောက်တဲ့အမိုက်စားဖက်ရှင်တွေကိုမြင်တွေ့ခဲ့ရတာမို့ပရိသတ်တွေကတော့ဒီလိုစိတ်ရုံမျိုးကိုဖန်သားပြင်မှာထပ်ပြီးတော့မြင်ကျင်နေကြပြီလည်းဖြစ်ပါတယ်။ Jiang Jing မင်းသားကျော် Jiang Jing ကတော့ချိုသာလုံးနဲ့သူ့ရဲ့မျက်နှာလေးကြောင့်ပရိသတ်တွေချစ်ခင်အားပေးခြင်းခံရတဲ့မင်းသားလေးပါ။ပါဝင်တဲ့ဇာတ်ကားအများစုမှာလူလူညံ့ညံ့ဇာတ်ကောင်လေးနဲ့တောင်ပါဝင်သရုပ်ဆောင်ခဲ့ပြီးတော့ TP ဇလန်တွေမှာတော့အတမူပွဲပြားတဲ့ဇာတ်ကောင်အသစ်တစ်ခုနဲ့ပရိသတ်တွေကိုအံ့အားသင့်စေခဲ့ပါတယ်။မင်းသားက TP ဇလန်တွေမှာဆဲဝစ်ဆောင်နဲ့တော်တော်လေးကိုယောက်ျားပိသားတဲ့အပြင်မိန်းကလေးတိုင်းချစ်ခင်သဘောကျရလောက်တဲ့အထီးကိုဆွေးဆောင်မှုပြင်ထန်ခဲ့တာဖြစ်ပါတယ်။ဟွန်ဘင်မင်းသားဟွန်ဘင်းကိုတော့ပရိသတ်တွေကဆိုရှယ်မီဒီယာတွေမှာအမြဲလိုလိုတွေ့နေရမှာပါ။ Crash Landing on You ဇာတ်ကားနဲ့အတူသူရဲ့တရုပ်ဆောင်မှုတွေကြောင့်မင်းသားချောကကမ္ဘာတဝန်ကမိန်းကလေးပရိသတ်တွေရဲ့အချက်ကိုရရှိခဲ့ပါတယ်။သူဟာမြောက်ကိုရီးယားစစ်ယူနီဖောင်းနဲ့အကြီးကောင်းတဲ့မင်းသားတူဖြစ်ပြီးတော့ Captain Regent Hawk နေရာမှာအတော်လေးကိုလိုက်ဖက်ညှိကြရလဲဖြစ်ပါတယ်။အချိုးအစားကြလုံးတဲ့ခနာကိုအပြင်းစင်ယောက်ျားပိသားလုံးနဲ့သူရဲ့စကားပြောဟန်နေသောမိန်းကလေးပရိသတ်တွေတွေ့နေရတာဆိုရင်လည်းမမားပါဘူးရှင်။ဆောင်းဂျွန်ကီမင်းသားကျော်လေးဆောင်းဂျွန်ကီကတော့လက်ထွေးဘဝမှာပျော်ရွှင်ပွဲမိသားစုကိုပိုင်ဆိုင်ထားတဲ့ဖခင်တစ်ယောက်ဖြစ်နေခဲ့ပြီးဖြစ်ပြီးတော့တောင်ကိုရီးယားရဲ့တန်ကြီးအမြင့်ဆုံးမင်းသားတွေတရားတဦးပါ။ဂျွန်ကီကလည်း K Drama လောကရဲ့ rating အမြင့်ဆုံးဇာတ်လမ်းတွေတရားတစ်ခုဖြစ်တဲ့ Descendant of the Sun ဇာတ်လမ်းတွေမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့အခုချိန်ထိလည်းကောင်းမွန်တဲ့ဇာတ်လမ်းတွေတခုအဖြစ်ရှိနေသေးပြီ။အဲဒီဇာတ်လမ်းတွေထဲမှာဂျွန်ကီရဲ့ smash ချလုံးတဲ့ပုံစံတွေရဲ့အမိုက်စား action တွေကိုမြင်တွေ့ခဲ့ရပြီးတော့ဆဲဝစ်စုံနဲ့လည်းတော်တော်လေးကိုလိုက်ဖက်လွန်နေကြတာပါ။ DODS ဇာတ်လမ်းရဲ့စံဝင်ခန်းနေရာလည်းအခုထိကိုပျော် smash တွေ့နေသေးပါပဲ။2024မှာလည်းဂျွန်ကီပါဝင်မဲ့ရုပ်ရှင်ကားသစ်ထွက်ရှိမယ်လို့သိရပြီးတော့ဘလူးဇာတ်ကားမျိုးလဲဆိုတာကိုတော့စောင့်ကြည့်သွားမှာလည်းဖြစ်ပါရဲ့ရှင်။ပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တာကတော့ဆဲဝစ်ဆောင်နဲ့လိုက်ဖက်လွန်ပြီးတော့မိန်းကလေးပရိသတ်တီရဲ့အသင်းနှလုံးကိုသိမ့်ပိုက်သွားခဲ့ကြတဲ့ကိုရီးယားမင်းသားကျော်6ဦးရဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။နောက်ထပ်ဒီထဲမှာမပါတဲ့မင်းသားကျော်တွေဆဲဝစ်ဆောင်နဲ့လိုက်ဖက်တဲ့မင်းသားကျော်တွေရှိရဲဆိုရင်ပရိသတ်ကြီးကဓပုံလေးတွေမှတ်ပေးတော့ပါအောင်ရှင်။နောက်နေ့ဒီမှာလည်းအာရှတခွင်ကအမှုပညာသတင်းအကြောင်းအရာတွေကိုချက်တရစူးစမ်းပြီးတော့တင်ဆက်ပေးသွားအောင်ပါမို့။အာရှစတာနီယို page လေးကိုတော့ like and follow ပြုလုပ်ပေးသွားကြပါအောင်ရှင်။မင်္ဂလာရှိတဲ့နေ့ရက်လေးကိုအားလုံးပဲရရှိပိုင်ဆိုင်သွားနိုင်ကြပါစေရှင်။